ားတက်ကြီး300ပြင်ချက်သိန်းပေါင်း3000ကျပ်ရှိစုမဲများရယူဖို့ငွေပြေးပြီး My Order 2 App ပြန်ပြီးမှခဲချက်ကန်ဆန်းလိုက်ပါ